1980ပြည့်လွန်နှစ်များအတွင်းလူတစ်ယောက်ကြောင့်မြို့တစ်မြို့လုံးညဘက်ခရီးသွားဖို့ကြောက်ရွံ့ခဲကြရပါတယ်။သူ့နာမည်ကတော့ Lawrence Anini ဖြစ်ပြီးနိုင်ဂျီးရီးယားနိုင်ငံရဲ့အကြောက်ဆုံးလက်နက်ကင်ဓားပြတွေတဲကတူဖြစ်ပါတယ်။သူ့ရဲ့ခေါင်းဟာအဓိကအားဖြင့်ဘီနင်စီးတီးမှာလှုပ်ရှားကြကြပါတယ်။သူတို့ဟာဘန်းတွေကိုတိုက်ခိုက်တာလမ်းမကြီးတွေပေါ်ကခရီးသွားတွေကိုဓားပြတိုက်တာတွေလောက်ဆောင်ခဲ့ပြီးရဲတွေမရောက်လာခင်အမြဲတမ်းထွက်ပြေးလွတ်မြောက်နိုင်ခဲ့ပါတယ်။လာပေါင်းများစွာအကြအောင်ရဲတပ်ဖွဲ့ဟာသူ့ကိုဖမ်းဆီးဖို့ရုန်းကန်ခဲ့ရပါတယ်။တချို့ကတော့သူ့မှာဩဇာကြီးမားတဲ့အဆက်အသွယ်တွေရှိတယ်လို့ယုံကြည်ကြပြီးတချို့ကတော့သူဟာထွက်ပြေးလွတ်မြောက်ဖို့အတွက်အင်းအိုင်လက်ဖွဲ့တွေဒါမှမဟုတ်ကံကောင်းမှုကိုအသုံးပြုတယ်လို့ယူဆကြပါတယ်။မီဒီယာတွေကသူ့ကို The Law လို့အမည်ပေးခဲ့ကြပါတယ်။သူ့ရဲ့ယာဇာမှုတွေကြောင့်ဒေသတစ်ခုလုံးမှာထိတ်လန့်ကြောက်ရွံ့မှုတွေပြန့်နှံ့ခဲ့ပါတယ်။အစိုးရကလည်းအကြီးအကျယ်လူလိုက်လံဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။နောက်ဆုံးမှာတော့ရဲတပ်ဖွဲ့ဟာသူ့ကိုခြေရာခံမိသွားပြီးတနက်နဲ့အပြင်အလံဖိတ်ခတ်ပြီးနောက်ဖမ်းဆီးနိုင်ခဲ့ပါတယ်။သူ့ကိုဖမ်းမိသွားတာဟာတနိုင်ငံလုံးအတွက်တုံ့လုစရာဖြစ်ခဲ့ပါတယ်။1989ခုနှစ်မှာ Lawrence Anini ကိုတနက်နဲ့ပစ်ကသေရန်စီရင်ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ဇာတ်လမ်းဟာနိုင်ဂျီးရီးယားသမိုင်းမှာအကျော်ဆုံးရာဇာမှုတစ်ခုအဖြစ်ကျန်ရှိနေစေပါတယ်။